အားလုံးပဲမင်္ဂလာပါရှင်။နှွေဦးမောကို Spring Legion YouTube Channel ကနေနှွေထွေးစွာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခေါက်မှာတော့ကလောင်ရှင်ကိုနီတွတ်ရဲ့မေးလိုက်ပြရစီဆိုတဲ့ကြပြလေးကိုရွတ်စိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နားဆင်ခံစားပေးကြပါဦးရှင်။မေးလိုက်ပြရစေမင်းကထိတ်တန်းရည်ရွယ်မှန်း၍လူချမ်းဆက်ထုတ်ဘလူးရုပ်ဖြင့်မင်းလုံးလူထိုင်ပလင်ကင်တော့မင်းနိုင်သွားပြီထင်နေလားတန်လျက်ကင်ရင်ပြည်နိုင်ငံချုပ်အပိုင်လုံးဖို့ထုတ်ပြန်အမိတ်မင်းကလှိတ်တော့ကြောစိတ်ကြောင်ယုံနောက်တော့လက်မြောက်တောက်ခေါက်ငြိမ်ကြအတတလို့ထင်နေလားပြည်သူကြောက်ရန်ဥကောက်မှန်စေသေးချာချိန်ပြည့်တနတ်စစ်သုံးချိန်ချောက်အောင်တော့လုံးဝမကြောက်ဒူးမထောက်ပါနောက်ဆုတ်သွားမယ်ထင်လို့လားမင်းတို့မီယာမီဒီယာမှာလိန်ညာမှုသာအမားများဖြင့်ထုတ်ဆင်ကြညာရှိနေပါစေတည်သူတွေကယုံနေတယ်များထင်လေလားဆန္ဒပြသူများပိုလူတို့စူပူသူများထိုးဆိုင်ဝါဖြင့်အမားရီပြပုံဖော်ကြကတွေ့ရာကိုဖန်းအကျန်းနှိမ့်ဆက်ပုံဖြတ်ထောင်ချတပ်ပစ်ကြလဲကြုံရစီကြောက်မနေဘူးတွေ့ဝေနောက်ဆုံးမယ်ထင်လားအရက်ကိုကြမ်းအမတ်ကိုဖန်းရက်ဆက်ရန်ကလှုပ်ရက်များကြောင့်လန့်ပြားနောက်ဆုံးငုံတုတ်ထိုင်မှုမီထင်လားစီးပွားရီပြဘန်းရီပြအောင်လက်နက်ကိုပြစိတ်ဓာတ်ကြစီလုံဆောင်နေလေဒို့ရီစီဝါပျက်စီးသွားကပြည်သားပြည်သူအပူတွေထက်စီဝါကြက်ပြီးငံ့များငတ်ပြီးထင်နေလားမြို့ရွာကမှအတ္တမပင်မီးတင်ရှို့ကပြာပုံအဖြစ်မင်းပြောင်းပြစ်လေစစ်ကိုစစ်ချင်းတိုက်ရင်ရှေ့ဆက်စိတ်မကွက်ဘူးယူသွားပြီလို့ထင်နေလားဘာမှမကြည့်လက်လက်ရှိတိုင်းအနိုင်ပိုင်းကိုအရင်ဆိုင်ဆုံးထောက်၍တုံးလေအရှုံးမပေးနှွေဦးသွေးတို့ဤဆွေးရဲတောက်ဒူးမထောက်ခဲ့မကြောက်မရွံ့နောက်မတွန့်ခဲ့စွန့်လို့စွန့်စားအမားမကြိုက်အမှန်လိုက်ခဲ့မင်းမိုက်သမျှမင်းရချင်သောအာနာလောဘဆုံးရှုံးရမှာမင်းကဘာကြောက်မထင်လဲနှွေမိုးတက်တည်စောင်းတက်တည်တည်မင်းကြည့်တတ်ရင်မင်းမြင်နိုင်၏မင်းပိုင်ချက်တော့နေတကြောလုံးအုတ်အုတ်ချိတ်ရင်တိုက်ပွဲတန်ကနေညမစဲတော်လန်စဲဟိမင်းမဲနိုင်နေထင်သလားဟုတ်ကဲ့ပါဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်ရှင်။နောက်ရက်တွေမှာလည်းဘယ်သူရဲကောင်းတွေနဲ့ဘလိုရသားကပြစားပေတွေကိုတင်ဆက်သွားမလဲဆိုတာကိုစောင့်မျှော်နားဆင်ပေးကြပါဦးရှင်။